မင်္ဂလာပါကျွန်တော်စနိုက်ပါကျွန်တော်ဒီနေ့ဘာကြောင့်ကျွန်တော်ရာသီဥတုလေးစပြီးတော့ပြောမယ်ဆိုရင်အီးလာပြီဆိုလို့ရှိရင်ရေပြားက6တွေးလာရယ် sensitive စာဖြစ်လာတယ်တချို့ကြီးဆိုရင်ကွဲအပ်လာရယ်လीနော်ဘာကြောင့်လဲ like why ဘောနော်အဲ့ဒါလေးကိုကြိုးပြီးတော့မျက်လုံးနဲ့မြင်သွားအောင်ဒီ blog ထဲမှာ share ထားပါတယ်ခင်ဗျာစာရရင်လေထုထဲမှာရှိရဲကျွန်တော်တို့ humidity ဆိုတာနေစမှာပေါ့နော်ကြောက်ရရင်တော့ကျွန်တော်တို့ပတ်ဝန်းကျင်လေထုထဲမှာမမြင်ရပြီမြင်ကျွန်တော်တို့ဒီရေတွေရှိနေရဲ basically ဒီရေပမာဏတွေရှိနေရဲအဲ့တော့ဒီရာသီဥတုအေးလာပြီဆိုလို့ရှိရင်အဲ့ရေပမာဏကပြောမှဆိုကျသွားတယ်တဘာဝအဖြစ်ဆိုတော့အဲ့လိုဖြစ်သွားတဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့လေပေါ့နော်လေမှာရေဓာတ်ပတ်ဝန်းကျင်လုံးရော့သွားတဲ့အခါမှာ dry air ဆိုတာစပြီးရောပို့ပြီးရောဖြစ်လာတယ်ဒီပြောမှဆို6တွေ့ရဲ့လေတွေပေါ့ yes အဲ့ကောင်ကြီးကကျွန်တော်တို့ရဲ့အရေပြားကိုမလုပ်တလေဆိုလို့ရှိရင်အထင်းမှာရှိတဲ့ကျွန်တော်တို့ရဲ့အဆိုဒက်ကလေးတွေအရေရိုင်းအတွင်းထဲမှာရှိတဲ့အဆိုဒက်လေးတွေကိုပို့ပြီးတော့သူကဆုံးရှုံးစေပါတယ်တကယ်တော့ကျွန်တော်တို့ဒီပတ်ဝန်းကျင်မှာရှိတဲ့ humidity ကကျွန်တော်တို့ရဲ့အရေပြားကျွန်တော်တို့မျက်နှာကျွန်တော်တို့လက်မောင်းခြေသလုံးတွေကိုတကယ်ဟိုဖြစ်တာမဟုတ်ဘူး effect ဖြစ်တာမဟုတ်ဘူးပေါ့နော်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒါပတ်ဝန်းကျင်တစ်ခုလုံးဖြစ်တာဒီလေထုထဲမှာရှိရဲ့ရေတက်ကဘလောက်အရေးကြီးလဲဆိုတော့ဥမာစောင်းလင်းဆိုရင်ကျွန်တော်တို့အထူးသဖြင့်ဒီတက်သားနဲ့ဆောက်ထားတဲ့တကားတွေတို့ကျွန်တော်တို့ကြမ်းမြင်နေလို့ဆိုရင်ပြောင်းလဲမှုတွေစားတွေ့လာတယ်အဲပြီးတော့ကျွန်တော်တို့လေတစ်ခုခုကန်လိုက်ရင်ဘလူးတစ်စစ်စစ်ဆိုတော့ဆိုအဲ့လိုမျိုးတွေကစားအဲ့ဒါတွေကဘာတွေနဲ့သက်ဆိုင်လဲဆိုရင်ကျွန်တော်တို့ဒီလေထုထဲမှာရှိတဲ့အရေးနဲ့အများကြီးသက်ဆိုင်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ပြောမယ်ဆိုရင်အေးတဲ့ရာသီဥတုလေးဆိုတာအားလုံးသဘောကျရည်လေနော်တော်တော်များများရဲ့ဟိုဘယ်လိုပြော most favorite ရာသီဥတုလေးဖြစ်တယ်ကျွန်တော်တို့လည်းလုံးဝ enjoy လုပ်နေတယ်ကွာဘာလို့ဆိုတော့အဲ့ဒီအချိန်ဆိုလို့ရှိရင်နေလေးရလည်းတာတယ်ပြောမယ်ဆိုရင်ဒီရာသီဥတုလေးကလည်းအေးအေးလေးဆိုတော့ကျွန်တော်တို့ကပို့ပြီးတော့အပြင်ထွက်ဖြစ်တယ်ဥမာခီးသွားရာသီလို့ကျွန်တော်တို့တော်တော်များများသတ်မှတ်ကြရဲအစုံပေါ့နော်ကျွန်တော်လုံးချင်တယ်များအဲ့ကာလမှာလုံးကြတဲ့အခါမှာကျွန်တော်ရဲ့ခန္ဓာကိုယ်ကပို့ပြီးတော့ပြောမယ်ဆိုလို့ရှိရင်နှစ်ခုနဲ့ထိတွေ့ရဲဆန္ဒရံပြောတယ်လို့ရေဓာတ်ကဒီဟို humidity နှင်းကြနေရာကြောင်းပို့ပြီးတော့ဆုံရှုံနေ then နောက်တစ်ခုကပူတော့ပူနေတယ်နေရဲ့ဒဏ်ကိုခံနေရတယ်ဒါပေမဲ့လို့ကျွန်တော်ရာသီဥတုအေးနေတဲ့အတွက်မသိတာတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ sun damage ကိုပို့ပြီးတော့ခံစားရပါတယ်ဒါကြောင့်ကျွန်တော်တို့ခြုံပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အေးလာတဲ့အချိန်မှာပို့ပြီးတော့ကျွန်တော်တို့ရဲ့အရေပြားထဲမှာရှိနေတဲ့အဆိုတက်ဆုံးရှုံးမှုကိုကာကွယ်ရပါတယ်။တနည်းအားဖြင့် moisture ကျွန်တော်တို့ဒီ transabdominal water loss လို့ခေါ်တဲ့အရေပြားတွေရနေပြီးတော့အဆိုတက်ဆုံးရှုံးခြင်းကိုအများကြီးရှင်းချပေးနိုင်တဲ့ကာကွယ်ပေးနိုင်တဲ့အရေပြားကိုအဆိုတက်ပေးနိုင်တဲ့ moisture များများလိမ့်ဖို့လိုအပ်ပါတယ်။Then of course ကျွန်တော်ပြောလို့မတိလိုက်မတိပါတာပို့ပြီးတော့နေလောင်တာဖြစ်တဲ့အတွက်ကျွန်တော်တို့နေလောင်ကောင်ကိုလည်းတူတူလေးမိတ်ဖို့မမေ့ပါနဲ့ခင်ဗျာ okay ဆိုတော့ဒီ vlog လေးအားဗိုင်းမဟုတ်ဘူးရာသီဥတုအေးလာတဲ့အခါမှာလာပါစိတ်ဝင်စားတဲ့လူတွေအတွက်အသုံးဝင်မယ်လို့အများကြီးမျှော်လင့်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်